အားလုံးပဲမင်္ဂလာပါပြီးခဲ့တဲ့ဗီဒီယိုလေးမှာ Jot Ban Out လို့ခေါ်တဲ့လုပ်ငန်းခွင်မှာညင်းငွေပင်ပန်းခြင်းပြဿနာရဲ့လက္ခဏာရပ်တွေနဲ့နောက်ဆက်တွဲပြဿနာတွေအကြောင်းကိုဆွေးနွေးပြတော့ပါတယ်ဒီနေ့ဗီဒီယိုလေးမှာတော့ Jot Ban Out ဖြစ်စေတဲ့အကြောင်းရင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီအကြောင်းရင်းတွေကိုတက်နိုင်တဲ့လောက်ရှောင်ရှားနိုင်မယ်ဆိုရင် Jot Ban Out ပြဿနာကိုလည်းအတော်အသင့်ရှော့ချနိုင်မှာဖြစ်ပါတယ် Jot Ban Out ဖြစ်ရတဲ့အကြောင်းရင်းများစွာရှိပါတယ်အများစုကညင်းဝေးပေါ်ကောင်းတဲ့အလုပ်ဒါမှမဟုတ်ရင်အပြောင်းလဲမရှိတဲ့အလုပ်ကိုကာလရှည်ကြာစွာလုပ်ကင်နေရခြင်းကြောင့်ဖြစ်တတ်ပါတယ်။ကိုယ့်ရဲ့အလုပ်မှာကိုယ်တိုင်တာဝန်ယူစီမံခန့်ခွဲခွင့်မရှိတာကလည်းရေရှည်မှာ Jot Ban Out ကိုဖြစ်စေပါတယ်။ကိုတမိုးထားတဲ့ values တွေနဲ့ကိုလှုပ်ဆောင်နေရတဲ့အလုပ်တွေနဲ့မကိုက်ညီတာကိုယ့်ဘက်စီရဲ့ values တွေနဲ့မကိုက်ညီတာကလည်း Jot Ban Out ကိုဖြစ်စေနိုင်ပါတယ်။ဒီနေ့အဖြစ်ပြောရင်ကိုမယုံကြည်တဲ့အလုပ်တွေကိုကိုမလုပ်ချင်တဲ့အလုပ်တွေကိုလုပ်ငန်းသဘောတရားအရာမဖြစ်မနေလုပ်နေရတယ်ဆိုရင် Jot Ban Out ဖြစ်ဖို့အလားအလာတွေပိုများလာပါတယ်။နောက်တစ်ခုကကိုယ့်ရဲ့စ조사အထောက်မှုအတွက်ကိုယ့်ရဲ့အထက်လူကြီးတွေစီကနေအတိမတ်ပြုခြင်းမခံရတွေကလည်း Jot Ban Out ကိုဖြစ်စေပါတယ်။ဒါနဲ့ခက်ဆင်ဆင်တူတဲ့အခြေအနေကကိုလုံနေတဲ့အလုပ်အတွက်ကိုယ့်အဖွဲ့အစည်းစီကနေအားပေးထောက်ပံ့မှုတွေလုံးဝမရတာဒါမှမဟုတ်ရင်အနည်းငယ်သာရရှိတဲ့အခြေအနေမျိုးဖြစ်ပါတယ်။ကြာလာတဲ့အခါမှာငါစ조사လို့လည်းမထူပါဘူးလေဆိုပြီးတော့စိတ်ဓာတ်တွေကြပြီးတော့ Jot Ban Out တွေဖြစ်လာတတ်ပါတယ်။နောက်ထပ်တစ်ခုကကိုယ့်ရဲ့အလုပ်တွေproject တွေကိုပြီးဆောင်လုပ်ဖို့အတွက်ဘယ်တော့မှအချိန်မလုံလောက်တာဖြစ်ပါတယ်။ကိုလုံနိုင်တဲ့ပမာဏထက်ကို workload တွေအလုံးများပြနေတယ်ဆိုရင်ကြာလာတဲ့အခါမှာစိတ်ပန်းလူပန်းဖြစ်ခြေကုန်လက်ပန်းတွေကျပြီးတော့ Jot Ban Out တွေဖြစ်လာတတ်ပါတယ်။နောက်တစ်ခုကကိုယ့်ရဲ့ career goals တွေJot expectation တွေရှင်းရှင်းလင်းလင်းမဖြစ်နေတာဖြစ်ပါတယ်။ဒီအလုပ်ကိုလုပ်တာလုပ်နေရတယ်။ဒီအလုပ်ကနေကိုယ့်အတွက်ဘာတွေတိုးတက်မှုတွေရမယ်။ရေရှည်အတွက်ဘာတွေမျှော်လင့်နိုင်မယ်။စတာတွေကိုရှင်းရှင်းလင်းလင်းမသိဖြစ်နေတာဖြစ်ပါတယ်။ကိုယ့်ရဲ့အနာဂတ်တွေဝေဝါးနေခဲ့ပြီးတော့ Jot Ban Out တွေဖြစ်လာတတ်ပါတယ်။နောက်တစ်ခုကတော့ဖွဲ့စည်းပုံပြတ်နေတဲ့ဖွဲ့စည်းတွေမှာလုပ်ကင်နေရတာဖြစ်ပါတယ်။ကိုလုံနေတဲ့အဖွဲ့အစည်းကစီလုံးညီညွတ်မှုတွေပြည့်နေမယ်။တာဝန်ယူမှုတာဝန်ခံမှုတွေလိုအပ်နေမယ်။ညွှန်ကြားချက်တွေလမ်းညွှန်ချက်တွေပေးပို့ပုံစနစ်တွေမှာတော့၎င်းပြန်လည်သတင်းပို့အကြောင်းကြားတဲ့စနစ်တွေမှာတော့၎င်းစနစ်တကျမရှိဘဲနဲ့ပြည့်ရွေးနေမယ်။တနည်းအားဖြင့် dysfunctional ဖြစ်နေမယ်။အဲ့လိုဖြစ်နေတဲ့အဖွဲ့အစည်းတွေမှာအလုပ်လုပ်ကင်နေရတယ်ဆိုရင်ရေရှည်မှာ Jot Ban Out တွေဖြစ်လာနိုင်ပါတယ်။ဟုတ်ကဲ့ပါအခုပြပြသွားတာလေးတွေကတော့ Jot Ban Out လို့ခေါ်တယ်။လုပ်ငန်းခွင်မှာညီညွတ်ပင်ပန်းခြင်းကိုဖြစ်စေပြီးတော့အလုံးမှာမပြောင်းမရွှင်ဖြစ်ရတဲ့အကြောင်းအရာတွေပဲဖြစ်ပါတယ်။တကယ်လို့ဒီဗီဒီယိုလေးကအကျိုးကျေးဇူးတစ်စုံတရာရရှိစေခဲ့မယ်ဆိုရင်ကျေးဇူးပြုတော့ comment မှာ yes လို့ရေးပေးတော့ပါခင်ဗျာ။နောက်ထပ်လည်းဒီလိုကြိုးရှိတဲ့ဗီဒီယိုလေးတွေကိုတင်ဆက်ပေးနိုင်အောင်ဆက်လက်ကြိုးစားပါအောင်မယ်။အပတ်စဉ်တင်လာဖို့တော့ကြာနေမနေ့9:00နာရီတိုင်းမှာ YouTube channel တွေမှာဗီဒီယိုသစ်တွေတင်ပေးဖို့မှာဖြစ်ပြီးတော့ Facebook page မှာတော့အင်္ဂါကြတာပရိစနေမနေ့9:00နာရီတိုင်းမှာဗီဒီယိုတွေတင်ပေးတော့မှာဖြစ်ပါတယ်။အခွင့်ရှိရင်ပြန်ဆောင်ကြပါသေးတယ်ကျွန်တော်ဒါတိုင်းတော့ပါ